အားလုံးပဲမင်္ဂလာပဲကျွန်တော်မှာမပြောတာကျွန်တော်ဒီနေ့ဒီလီကိုစက်နေတာပဲဖြစ်ပါတယ်ကျွန်တော်အစမ်းနေပြမလို့ပဲဒါမှမဟုတ်ကျွန်တော်ရိုက်တာလည်းဗီဒီယိုကပြတ်သွားလို့ဒီတဝက်ကနေပဲစက်ကြည့်ပေးပါတောင်းပန်ပါတယ်ကျွန်တော်အခုဆိုတော့ဒါကိုဆက်ပြီးတော့ကျွန်တော်တို့နောက်တစ်ခုတော့ဆက်နေပါတယ်ရပြီโอเคတလလောโอเคကျွန်တော်တို့ဇက်လို့မပြီးသေးဘူးကျွန်တော်ဆက်တာဒါတွေပဲရပါတယ်ဒါပေမဲ့ကျွန်တော်ဒါအပိုင်းတစ်ပေါ့နော်အပိုင်းနဲ့ရလို့ရှိရင်တော့ကျွန်တော်ပြီးအောင်ဆက်ပြီးပါမယ်အဲ့တော့ဘိုင်းမိုင်း like and subscribe yeah